ခန္ဓာငါးပါးအနိစ္စဒုက္ခအနတ္တလက္ခဏာသုံးပါးနဲ့တခါပြန်ပြီးတော့ဆင်ញင်သုံးတတ်တော်ညာဒီညာကိုပฏิသင်္ခာညာခေါ်။ဘာလို့ဒီညာတခါပြန်သုံးတတ်လဲလို့ဘုစိတုကညတညာအမြင်တမ်းတဲ့ပုဂ္ဂိုလ်များဘုစိတုကညတညာဆိုတာခန္ဓာငါးပါးအထုတော်ဒုက္ခမှာလုံးလုံးကြီးကျွတ်လို့လွတ်လို့သောပုဂ္ဂိုလ်များခန္ဓာငါးပါးအထုတော်ဒုက္ခမှာလုံးလုံးကြီးကျွတ်လို့လွတ်လို့တဲ့ပုဂ္ဂိုလ်အဖို့မှာဆိုရင်ဒုက္ခလွတ်ခံပြီးခန္ဓာငါးပါးကိုစွန့်လွတ်ခံပြီးလုံးလုံးခန္ဓာငါးပါးပေါ်မှာခင်တွယ်မှုလိုချင်မှုနှိမ့်သက်မှုညှဉ်းနှိုးမှုလုံးလုံးမရှိတော့ပဲမမုန်းမဖြစ်မြင့်လူရှိတယ်ဆိုတဲ့အဖြစ်မျိုးရောက်ခံပြီးသေးရဲ့ဖြစ်ပေါ်လာတဲ့ပฏิသင်္ခာညာဒါရဲ့ကောင်းပါပြီ၎င်းခန္ဓာငါးပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးပါနဲ့တဖန်ပြန်ပြီးဆင်ញင်သုံးတတ်တယ်ဆိုတာနောက်နာကမသုံးတတ်ဘူးလို့လားသုံးတတ်ဘူးရင်လည်းပဲအခုတပံထပ်မှန်ပြီးတော့ဘာကြောင့်သုံးပါရပြန်တယ်လို့ဒီလိုမျိုးဝယ်ကြည့်ဥပါယသံ္ပရာသိချင်းလို့ချင်းအကြောင်းပြည့်စုံခြင်းအကျိုးဟာဒီတော့ဒီနေရာလေးဥပါယသံ္ပရာဆိုတဲ့ဥပါယသံ္ပရတ္တဥပေအားဖြင့်သိချင်းအကြောင်းရဲ့ပြည့်စုံခြင်းအကျိုးမှာသုံးတတ်တယ်ဆိုတဲ့ဥပမာကတော့အနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးပါပေါင်းပြီးတဲ့အခါမှာပြန်ပြီးတော့သက္ကရာဆရာပြကြတဲ့ဥပမာတိုင်းပြန်ပြီးဟပြပါမယ်အခုခိုက်တန်တော့အနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးပါနဲ့ပြန်ပြီးတော့သုံးတတ်ခြင်းပုံလေးဒါကြောင့်အနိစ္စအနိစ္စအပြင်၄ချက်ပြသွားတယ်အနိစ္စတိကတော့အနိစ္စအာဒုဝတော့အနိစ္စတာဝကာလိကတော့အနိစ္စဥရိယဗျာပြိစ္ဆေနာတော့အနိစ္စသမဏာယခန္ဓာနာခန္ဓာငါးပါးကိုကြွားကုန်တော့ဣမိဓမ္မာဤယုံနာတရားတို့သည်အနိစ္စတိကတော့အတိမမြဲဖောက်လွှဲခြင်းနဲ့အဆုံးစီသောသဘောကြောင့်အနိစ္စမြည်ကုန်၏ဒီငါ၏ပြစ္ဆေခန္ဓာခန္ဓာငါးပါးကိုကြွားကုန်တော့ဣမိဓမ္မာဤယုံနာတရားတို့အတုဟာတော့အကျေခဲအမြဲမရှိသောသဘောကြောင့်အနိစ္စမြည်ကုန်၏ဒီငါ၏ပြစ္ဆေခန္ဓာခန္ဓာငါးပါးကိုကြွားကုန်တော့ဣမိဓမ္မာဤယုံနာတရားတို့သာဝကာလိကတော့အထိုက်အတန့်တစ်သက်လျာကံရတာဖြစ်သောကြောင့်အနိစ္စမြည်ကုန်၏ဒီငါ၏ပြစ္ဆေခန္ဓာခန္ဓာငါးပါးကိုကြွားကုန်တော့ဣမိဓမ္မာဤယုံနာတရားတို့သည်ဥရိယဗျာပြိစ္ဆေနာတော့ဖြစ်ပြမကင်ပိုင်းခြားခြင်းရှိသောကြောင့်အနိစ္စမြည်ကုန်၏အဲ့ဒါသူ့ပြိရဲ့နဲ့သူသွားတော့၄ချက်ဒါအနိစ္စအပြင်ခန္ဓာငါးပါးတစ်ဖန်ပြန်ပြီးသုံးတတ်အရင်သုံးတတ်တာလည်းမတူဘူးဘုရားသုံးတတ်တော့အကျွမ်းအကြံမရှိအောင်မိမိရဲ့ဉာဏ်ထဲမှာတန်လျက်ကျင်းပြောက်သွားဒီယုံနာမှာခန္ဓာငါးပါးဆိုတဲ့သဘောတရားအနိစ္စအဖြစ်ပဲဒါအနိစ္စတိကတော့သူကသိရဲဆိုတဲ့ခဏကသုံးချက်နဲ့အမြဲဆက်ကပြီးဖြစ်ပြနေကြအောင်အနိစ္စတရားပဲအတုဝတော့ဆိုတာကဒီအတဘောကိုကာယအကောင်အထည်အတိတရားတဏ္ဍအတုံးလုံးခဲဆိုတာသူကသဘောအဖြစ်သိဝဆိုတာယူဆကြတဲ့အလုပ်တွေအခုတော့ယုံနာဓမ္မသင်္ခါရအလျားဖြင့်ခွဲခြားစိတ်ကြဝေဖန်ပြီးကြည့်တဲ့အခါကျတော့အတုံးလည်းမဟုတ်အလုံးလည်းမဟုတ်အခဲလည်းမဟုတ်အကောင်အထည်အတိတရားတဏ္ဍလည်းမဟုတ်အပေါ်မှာအရေးပါလည်းမဟုတ်ဘာမှမဟုတ်သဘောပြတဲ့တက်တာရှိခြင်းကြောင့်အနိစ္စပဲဒါမိမိခန္ဓာငါးပါးပြန်ပြီးတော့အစိတ်စိတ်မှာခွဲဒါလည်းလားဆိုဟုတ်သေးဘူးတစ်လက်လျာကတဘွားအခိုက်အတန့်လေးကိုပဲတချို့ကမြဲတယ်ထင်ဘယ်လိုမြဲတယ်ထင်တဲ့တခါတော့ပြေးတာမှန်ရဲ့ပဲဒါပြည့်ပြေးတဲ့အချိန်အထိမွေးရဲအပြေးတဲ့အချိန်အထိရှိတယ်များကာလာလေးကဒါနိစ္စတရားလို့သူတို့ထင်တယ်ဒါနိစ္စကာလာလေးရဲ့ဒီသဘောလေးရတယ်မြဲတဲ့သဘောပဲသူတို့ထင်တယ်ဒါကြောင့်အမှန်ကဒီလိုမဟုတ်ဘူးတာဝကာလိကတရားဖြစ်တယ်အခိုက်အတန့်လေးရရှိရတယ်ပြီးတော့တစ်သက်လျာတဘွားလေးကိုပဲနိစ္စလို့ယူမှတ်နေတဲ့အယူဝါဒလည်းပြည်ချင်းပျောက်ခြင်းအကျိုးကတာဝကာလိကအစ်စ်ဖြစ်တဲ့အကြောင်းတာဝကာလိကတော့အခိုက်အတန့်တစ်သက်လျာကလည်းဖြစ်ပေါ်ကြောင့်အနိစ္စမြည်တစ်သက်လျာကဆိုတာတရက်လည်းတစ်သက်လျာကခေါ်တာတစ်သက်ခေါ်တာတလလည်းတစ်သက်ခေါ်တာတစ်နှစ်လည်းတစ်သက်ခေါ်တာ10နှစ်အနှစ်တရာစိုက်တာဆိုတဲ့တစ်သက်ခေါ်တာဒါကြောင့်ဒီတစ်သက်တစ်လျာဆိုတာယောဂလောက်တဲ့အခါကာလမဟုတ်ဘူးတဲ့တရားကတာဝကာလိကတရားဖြစ်နေတယ်။ဘာနဲ့ဥပမာတူသူတော်ဘာကငှားရပြီးတိုင်းနဲ့ပြည့်စည်လို့ပိုင်ရှင်ပြန်မတောင်းသေးခြင်းအခိုက်အတန့်လေးဒါကိုယ်ပဲဥစ္စာအလျားကိုပြည်ရဲပိုင်ရှင်ပြန်တောင်းရအချိန်မရွေးပေးရအခုလည်းယုံနာနဲ့မှသင်္ခါရခေါ်တာတဲ့ခန္ဓာငါးပါးတရားကြီးကပြင်မပိုင်တဲ့ပြည့်စည်တယ်။ပြင်မပြန်မတောင်းရအခိုက်အတန့်လေးဒီလိုပဲပိုင်တို့ဆိုင်တို့မြဲတို့ပြည်တို့နဲ့နေကြပြင်မပြန်တောင်းရအချိန်မရွေးပေးရတဲ့တရားဒါကြောင့်အပိုင်းချမ်းပြီးတာဝကာလိကအခိုက်အတန့်လေးဒါကြောင့်လည်းအနိစ္စတရားလို့ပြီးတော့ဥရိယပြိစ္ဆေနာတော်
ဖြစ်ချင်းတည်ခြင်းနှစ်ပါးဖြင့်ပိုင်းခြားခြင်းရှိသောကြောင့်အနိစ္စလို့ယူဆကြပါဘာမှမရှိဖြစ်တာရဲ့ပြက်တာရဲ့ဒီနှစ်ပါးနဲ့ပိုင်းခြားပြီးနေလို့ဒါရဲ့ဥရိယဗျာဉာဏ်တော့ပြလာတဲ့ပြစ္ဆယပရိစ္ဆာဉာဏ်မျိုးလို့မယူအောင်ကြည်ရကြတော့အနိစ္စအချက်ပြနေခြင်းကြောင့်ဥရိယနဲ့ဝရဆိုတာအဖြစ်နဲ့အပြည့်ဆိုတာဥပ္ပါဒ်နဲ့တင်ဆုံးပြောတာဒါဥရိယကဥပ္ပခဏဝရကပင်ခဏဥပ္ပခဏပင်ခဏအားဖြင့်ပိုင်းခြားထားတဲ့တရားမို့လို့အနိစ္စဒီနေရာလေးတော့မလေးညာပြတဲ့အတိုင်းအမှန်ကတော့ဥရိယဝရလို့မြတ်စွာဘုရားကိုရောမြအဘိဓမ္မာဒေသနာပေါ်ပေါ်သွားတာခီကာလမပါဒါကြောင့်မလေးညာပြောတဲ့မိုးရိစီတော်တော်ဘုရားကြီးကမြတ်စွာဘုရားကိုရောမြအဘိဓမ္မာဒေသနာဟောသွားခြင်းခါတော့ခီမဟောခဲ့ဘူးတဲ့ခီမဟောတာသူနားမလဲဘူးတွေးမရဘူးတဲ့ဒါကဆရာကြီးကလည်းခီကာလရှိလေရဲ့ပြဒါကြောင့်ခီကာလဟောမဟောဆိုတဲ့သဘောလေးမိမိစိတ်မှာတွေးစားမရခြင်းကပုဒ်တာအနေအချင်းထားခဲ့ကျေးဇူးဥပ္ပဇ္ဇောဘုရားကြီးတခါယေရုနဲ့ပြန်ဖြေလို့ခီကမိတ္တနီးမေယတနီးနှစ်နည်းရှိတဲ့အနဲ့ရသော်ကြောင့်ကိုရောဒေသနာတော်မှာမိတ္တနီးဆိုတာတိုက်ရဟောမေယတနီးဆိုတာကဆောင်းပြီးဟောအဲ့လိုနှမျိုးနှစားရှိတဲ့အနဲ့ကမိတ္တနီးရခြင်းတိုက်ရမဟောတော့လေမေယနီးရခြင်းဟောတော်ပါတယ်ဒါမိဂဗတမေယကျေးဇူးကိုထူးကြောင့်မိဂဗတမိဂသုံးကိုလာတဲ့နီးရုပ်တုံနဲ့မိဂဗတနီးရသော်ကြောင့်ကိုရောစီကျူးတဲ့အနေအချင်းခွင့်ပြုတဲ့အနေအချင်းဆောင်းပြီးဟောသွားတဲ့ခီကာလပါမရိညာပြတဲ့ဥပမာတိုင်းသမင်ကြီးခွတ်တဲ့နီးသမင်ကြီးကြောက်တဲ့နီးလို့ဒီဘက်ကဥပသဘောဒီဘက်ကပင်သဘောလို့ဥပလည်းဥပအပိုင်းချမ်းနဲ့ပင်လည်းပင်အပိုင်းချမ်းနဲ့အကအတန်းနဲ့ပိုင်းခြားပြနေလို့ရှိရင်သူတို့နှစ်မရဲ့ကြားခီကာလပဲဒီလိုမှတ်ဟုတ်လားမှန်ပါရဲ့စားမှန်ပြီမှန်ပါရဲ့စားခီဝိုင်းနဲ့ဝိုင်းဝိုင်းခီဝိုင်းနဲ့ခီဝိုင်းဒါတို့လည်းကြီးပိုက်ကနေနှစ်ပြားရှင်းပြီးခီချဒီဘက်ကတပြားဒီဘက်ကတပြားအရှိဘက်ကတပြားအနောက်ဘက်ကတပြားဟုတ်လားမှန်ပါရဲ့စားသူတို့ကအကြမ်းမရှိအောင်ရှိစက်နေတယ်ဆိုပြီးတဲ့သိသိသေးတာကြီးအကြမ်းမရှိအောင်ရှိနေတယ်အကြမ်းမရှိအောင်စက်နေတယ်ဆိုပြီးတဲ့အကြမ်းရှိတဲ့သဘောလေးမြင်ရပါဘူးဘယ်လိုတော့ဒီအကြမ်းရှိတဲ့သဘောပေါ်နေပါလားဘာလဲပြတယ်လို့ပေါ်နေဒီလားလည်းပြရကြပါဒီလေဟောကြီးဘယ်လိုပြတယ်ဒီကြားလေးမင်းမြင်တော့သဘောရဟောဒါသိတာဟောဒီအနောက်ဘက်ကကြီးပြတပြားမြင်ရကြီးရလို့ပြီးတာကြီးမခေါ်နိုင်ဘူးလားခေါ်နိုင်ပါဗျာခေါ်နိုင်ဆိုတော့သူပိုင်းခြားပြီးသားပြင်နေဘူးလားပြင်နေရပါဗျာအရှိဘက်ကကြီးပြတပြားခေါ်နိုင်လားခေါ်နိုင်ပါဗျာခေါ်နိုင်ဆိုတော့အရှိဘက်ကကြီးပြဝိုင်းလေးကပိုင်းခြားပြီးသားပြင်နေဘူးလားပြင်နေရပါဗျာသူတို့နှစ်ခုဘယ်နဲ့သူ့နေနေဘယ်နဲ့ကတ်နေနေအနောက်ဘက်ကြီးပြအရှိဘက်ကြီးပြလို့ခွဲကြပြီးခေါ်နိုင်ကြတဲ့ကသူတို့နှစ်ခုရဲ့အကြကာလကြည့်ရမယ်တို့ဘူးလားမှန်ပါဗျာအတေတန်းလေးသူတို့နှစ်ခုဒါအနောက်ဘက်ကြီးပြဒါအရှိဘက်ကြီးပြလို့ပိုင်းခြားပြီးမခေါ်နိုင်ရဲ့အလေကောင်ကြားလေးကြည့်အောင်မရှိနိုင်အောင်ဗျာဘယ်နဲ့နည်းရှိပြီနော်မှန်ပါဗျာအခုတော့ခေါ်နိုင်တယ်တဲ့ဒါအနောက်ဘက်ကြီးပြဒါကအရှိဘက်ကြီးပြခေါ်နိုင်လားခေါ်နိုင်ပါဗျာအဲ့ပိုင်းခြားခြင်းကိရိယာလေးနှစ်ခုဒီချာချာပြက်သားကပိုင်းခြားထားတယ်ဆိုတဲ့အမူအရာလေးတွေမြင်တဲ့သူတို့နှစ်ခုရဲ့အကြကာလမဟုတ်တာရှိတာပဲရှိလားရှိရပါဗျာဒီခဏဒီကာလခေါ်ဒါကြောင့်တရားဆရာများကရသော်ပြကိုရောများနိတ္တတနိယဖြင့်တိုက်ရမဟောပြီတဲ့နေရတဲ့နိယဖြင့်ဟောကြတော်မူတဲ့ဒီကာလကိုထုတ်ဖော်ပြီးဟောကြတော်မူကြတယ်ဒါကြောင့်တရားဝါဒကြတော့ဥပတိပင်ခဏငယ်သုံးချက်နော်မှန်ပါရဲ့ဗျာဥပတိပင်ခဏငယ်သုံးချက်ရသော်ပြကိုရောများခေါ်တဲ့ဒေသနာတော့ဥပနဲ့ပင်လို့ရှိဒါဥရဘုရားဟုတ်လားမှန်ပါရဲ့ဗျာဒါရဲ့ဒီထဲမှာရှိတယ်တဲ့ဒါဥရိယဒါကဝရဒါကဥပဒါကပင်ဒီလိုသူ့လက္ခဏာနဲ့သူပိုက်ကြပြီးတော့ပြနိုင်ဆိုတဲ့သူတို့နှစ်ခုကြားကာလရှိဒီကြားကာလခီကာလပဲဒါရဲ့ခီကာလခီလို့ဆက်ဆက်လက်ပြောတယ်ဘာကြောင့်ထုတ်ပေါ်မဟုတ်လဲဆိုတော့ဟောကြမလို့တော့ဒီခီကာလကလည်းပဲဥပနဲ့ပင်နှစ်ခုကြားမှာသင်္ချာဖြစ်နေတဲ့ခီကာလလေးရဲ့သဘောကြည့်ကြတော့လည်းပဲမစ္စည်းသေးတာသိလားဒီခီကာလလေးကဥပခဏပဲရိုင်းမလားပင်ခဏပဲရိုင်းနေလားပင်ခဏပဲရိုင်းနေတာဟုတ်ဥပခဏပဲရိုင်းလို့ပြောမဖြစ်နိုင်အောင်ဗျာမဖြစ်ဘူးတော့မဖြစ်နိုင်အောင်ဒီလဲကောင်းကပဲကြီးကြာပြီးတော့ပဲလုံးလေးတစ်လုံးနဲ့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 ကြာပြီးတော့ပြီးပါကြလားပဲလေးတစ်လုံးဒီပထမပဲတစ်လုံးကြာသွားတယ်ဒုတိယပဲတစ်လုံးကြာလာတယ်တတိယပဲတစ်လုံးကြာလာတယ်ပဲသုံးလုံးကြာညာလေးနဲ့မှတ်တာပထမပဲတစ်လုံးကြာသွားဒုတိယပဲတစ်လုံးကြာတတိယပဲတစ်လုံးကြာဒုတိယပဲလုံးလေးတတိယပဲလုံးတဲ့အပေါ်ကပြန်ပြီးတော့ဆန်းတက်တယ်ဆိုရက်ညှို့မှုကြိုက်မှုရှိနေမှာလားမရှိနိုင်ပါဘူးကြာပထမပဲတော့လိုက်ပါပေါ့မှန်ပါရဲ့ကြာဒါဒီခီကာလာလေးကလည်းခီလို့လာဆိုတာကအပန်းကပင်ဘက်ကိုညွတ်နေတာတဲ့ပင်ဘက်ကိုရိမ့်ပင်ဘက်ကိုရှိရှိနေတာပင်ဘက်ပါးတယ်ဆိုတာ
နားလေနားလားဒါပြကြတာဒါတရားခေါ်တယ်ဒီဟုတ်လားဒီလိုရပြိဿကပြောတော့ဟုတ်ပြီသင်္ကာပိဘုကတရားဒါတရားခေါ်သင်္ကာပိဘုကတရားဟောရသင်္ကာပိဒီဒီတကလေးလေးနဲ့နဲ့ငါကိုလိုဆိုသင်္ကာပိဘုကတရားသင်္ကာပိဘုကတရားဘုကတရားသင်္ကအပိဘုကတရားလို့ဖုတ်ခွဲတော့သင်္ကကသင်္ခဏအပိဘုကရှင်းရှိတာသင်္ခဏပဲရှင်းရှိနေတဲ့တရားကိုသင်္ခဏပဲရိုင်းသင်္ခဏပဲလဲတော့မယ်လို့နားလေဒါကြောင့်သင်္ခဏရဲ့အတွင်းသာပြုတ်တွန်းပြီးခေါ်သွားတဲ့တရားဖြစ်ပါတယ်ဟုတ်လားမှန်ပါရဲ့ဆရာဒါဥရိယပြိဋ္ဌိနာတော့ဖြစ်ပြချင်းချင်းပိုင်းခြားရေးစီတော့ကြောင့်အနိစ္စညီကုန်ဒီချာဒီလားဒီဥပတိရင်ဆိုတဲ့ဆလငယ်သုံးချက်နဲ့ပြည့်နေမြတ်စွာဘုရားခေါ်ဟောလို့ပြင်ဥပနဲ့ဘယ်ဖြစ်ပြဒီဥပတိရင်နဲ့တွေ့ပြီးတော့မြတ်တောင်တစ်ခါတရားရဲ့အတွက်မှာဒီယုံနာမှာသင်္ခါရတရားတွေသိလိုက်ကြတယ်မယုံမသွင်းအောင်ပြည့်နေတယ်ယုံလားပြည့်နေတာဘယ်နဲ့ဒီမှာမြဲမဖြစ်ဘူးမြဲတဲ့တရားမဟုတ်ပါဘူးမဟုတ်နိုင်ဘူးလို့ယောဂကပုဂ္ဂိုလ်ညာဝရှင်းဒါကြောင့်အနိစ္စအချက်နဲ့ဒီယုံနာဓမ္မမိမိဣဇဒ္ဒနာအမှန်ဖြစ်နေတဲ့ခန္ဓာ၅ပါးတွက်လိုက်တော့ဘယ်နဲ့ဒီမှာနိစ္စမဖြစ်နိုင်တော့တခါနဲ့ပြန်ပြီးတော့မှန်ပြမပြင်းစရာမရှင်းစရာလည်းမဖြစ်တော့ဘူးလို့ဒီပြည့်လုံးလုံးနော်မှန်ပါရဲ့ဆရာဒီကြမှာပြတ်တဲ့ခေါ်တယ်အဲ့ဒါအမှန်ကတော့ဗမာလူပြောရင်အနိစ္စသဘောကိုကျူးပြတခါပြန်ပြီးတော့နောက်မယုံတဲ့ကမရှိနိုင်အောင်ဝိရဝါဒမရှိနိုင်အောင်ဇဝေဇဝါမရှိနိုင်အောင်မသေးမချာမရှိနိုင်အောင်လို့ပြေကြကြတဲ့ပြေကြအောင်ပြန်ပြီးတော့အနိစ္စအဖြစ်ကြောင်းကိုကောင်းကောင်းပြောင်းပြန်ပြီးသုံးတတ်တယ်နည်းတဲ့နော်မှန်ပါရဲ့ဆရာအခုလိုသုံးမှလည်းရဲရောက်ကြညာဝပါခန္ဓာ၅ပါးဒီနိစ္စများဖြစ်နေဦးမလားဟာအရိယာပြခန္ဓာ၅ပါးနိစ္စတရားကြီးများဖြစ်နေဦးမလားဟာလို့တန်တဲ့ရှိလို့ဖြစ်ပါဦးလားဖြစ်နိုင်ပါဘူးအဲလိုယတိပြမဖြစ်နိုင်အောင်အပြတ်အတ္တအားဖြင့်မိမိညာမှာရှင်းလင်းသွားခြင်းအကျိုးကတဖန်ပြန်ပြီးတော့အနိစ္စအနိယပြသုံးတတ်ကြည့်လိုက်တယ်တဲ့နော်မှန်ပါရဲ့ဆရာအဲ့ဒါခန္ဓာ၅ပါးစွန့်ကလွတ်ကနီးလေးစွန့်ကလွတ်ကနီးလေးမှာခန္ဓာ၅ပါးကိုအရေးကြီးအနိယပြအနိစ္စအနေနဲ့ပြန်စစ်ဆေးကြည့်ငါမြင်ကြတဲ့သောသောငါပွားများအားထုတ်ကြတဲ့ခန္ဓာ၅ပါးအနိစ္စမမြဲသောတရားကြီးဆိုတာဟုတ်တယ်လားပြီးကြရဲ့လားဟာမတော်တဆနိစ္စများဖြစ်နေဦးမလားဟာအတိတ်ကနော်မှန်ပါရဲ့ဆရာအဲ့ဒါယနာမရှင်းယနာမကင်းဆိုတဲ့အလုပ်တွေလုံးလုံးကြီးပြုတ်သွားအောင်ထုတ်သွားအောင်ပျောက်သွားအောင်နည်းနည်းလေးမှတူကြမရှိအောင်ဆိုတဲ့အနေအချင်းခန္ဓာ၅ပါးကိုအနိစ္စလက္ခဏာနဲ့ပြန်ပြီးသုံးတတ်တာပါလို့နော်မှန်ပါရဲ့ဆရာဥပမာကြတော့ပိုးပြီးရှင်းနေမယ်ဒါလေးအကျဉ်းချင်းနဲ့မှတ်ထားပါဦး။အော်တို့တောင်းသားကလည်းပဲဒီခန္ဓာ၅ပါးကိုပဲအနိစ္စအချက်နဲ့ဥပတိရင်းလို့ဝိပ္ပိစီနေသိလို့ခန္ဓာငယ်၃ချက်နဲ့တွေ့ပြရမမြဲတဲ့အချက်ဒီငါတို့သိတဲ့ငါတို့ဉာဏ်နဲ့လည်းပဲခန္ဓာ၅ပါးဒီအနိစ္စအစီကြီးပဲလို့ဆွဲမြဲပြီးသားယုံကြည်ပြီးသားပွားများလေ့လာပြီးသားဒါနဲ့တခါဖြတ်ပြီးတော့ဉာဏ်စေ10ပါးအကြကမှပဋိမေခဉာဏ်ဆိုပြီးတော့ဒီခန္ဓာ၅ပါးအနိစ္စနဲ့ပြန်သုံးတာလေးရပြန်နေဘာအဓိပ္ပာယ်လဲသူတို့တွေးတယ်သောသောကပြောသူပဲယတိပြရဏကင်းကောင်ရှင်းကောင်ပြန်ပြီးတော့သုံးတတ်တယ်ပြီနော်မှန်ပါရဲ့ကြောင့်တောင်းတက္ကရာဆရာဥပမာနဲ့ဟပ်ပြတဲ့ခါကျတော့သဘောရင်းရှင်းလာပြီခုရတော့ကျမ်းလေးမှတ်တာတဖန်ပြန်ပြီးတော့တန်လေးကမရှိနိုင်အောင်ဆိုတဲ့နေရာတွေပြတ်တဲ့ပြတ်သွားအောင်ရှင်းတယ်ရှင်းသွားဟုတ်ပြီအနိစ္စသောသောကအနိစ္စပဲမှတ်ထားတာဒါပြီးငါမှတ်တဲ့အနိစ္စကိုငါတန်ပြမကင်းလို့ဖြစ်ဘာဖြစ်လို့မတော်တဆအနိစ္စများဖြစ်နေဦးမလားလေတွေးကြစဉ်းစားကြဒါကြောင့်အဲ့လိုတန်ပြမကင်းစရာရင်နဲ့မရှင်းစရာဖြစ်မှာဆိုတာတဲ့ငါယူဆတတ်တဲ့အနိစ္စဆိုတဲ့တရားဟာတက်တက်ပလာကမှဟုတ်တယ်လားယုံကြည်စိတ်ကြတော့တဲ့အဆိုးမှရောက်တယ်လားဆိုတဲ့အတရားတွေငါတဖန်ပြန်ပြီးတော့ခန္ဓာ၅ပါးသုံးသပ်ပြုမယ်ဒါကြောင့်အနိစ္စလက္ခဏာအနိယဖြစ်လေးပြပြပြီးတော့ထပ်မှန်သုံးသပ်ပြန်တယ်နော်မှန်ပါရဲ့ဆရာဒါကြောင့်အနိစ္စံတိကတော့အနိစ္စအတုဝတော့အနိစ္စဒါဝကာလိကတော့အနိစ္စဥရိယပြပြိစ္ဆေနတော့အနိစ္စအဲ့လိုလက္ခဏာ၄ချက်နဲ့သုံးသပ်ရှင်းလိုက်တဲ့အခါကျတော့တက်တက်သားသားကြီးရှင်းတော့လားရှင်းတော့ပါရဲ့ဆရာခန္ဓာ၅ပါးဒီအိဋ္ဌာပဲလို့ပြန်ပြီးတော့တွေးကြဆက်ကြရှိသေးတယ်မရှိရအောင်ကြာရှင်းပါတော့အပြတ်မှန်ပါရဲ့ဆရာအေးအဲ့ဒါပြအောင်ပြန်သုံးတတ်တယ်ခေါ်ဒီလိုပြတ်မှစွန့်နိုင်ပါဘူးကနော်မှန်ပါရဲ့ဆရာဒီလိုပြတ်သွားအဲ့ဒါအနိစ္စချင်းနဲ့ပြန်သုံးတတ်တဲ့သဘောတဲ့သူမှပြီးတော့မှဒုက္ခချင်းနဲ့တစ်ခါပြန်ပြီးတော့ဆက်သုံးတတ်ဒီမိဓမ္မမှာခန္ဓာနာဒီမိမိပိဿခန္ဓာဓမ္မဒုက္ခမတော်ဒုက္ခဟုတ်လားမှန်ပါရဲ့ဆရာအတာနာတော့ဒုက္ခအလေနာတော့ဒုက္ခဥရိယဘေယပฏิပိလနာတော့ဒုက္ခလေးချက်
ဣမိတမမခန္ဓာလိုက်ပြဣမိတမမခန္ဓာနာဒုက္ခမတော်ဒုက္ခဣမိတမမခန္ဓာနာအတဏတော်ဒုက္ခဣမိတမမခန္ဓာနာအလေနာတော်ဒုက္ခဣမိတမမခန္ဓာနာဥရိယဘေယပฏิပိလနာတော်ဒုက္ခဆိုတော့ဟုတ်မှန်ပါရဲ့ကြာအနိစ္စရဲ့လက္ခဏာ၄ချက်ပဲဒုက္ခရဲ့လက္ခဏာ၄ချက်အဲ့ဒါနောက်နာကဒုက္ခခန္ဒီတော်တော်ကြီးအပန်းကြီးဆိုပြီးတော့ဖြေးပွားပွေးနှောက်ကြတာလာခဲ့ဘယ်နဲ့လဲတို့နောက်နာလည်းဒုက္ခလက္ခဏာကြီးလည်းပဲကြာကြာနာနဲ့ပွားများအထုပြီးသားကြီးဖြစ်အခုညာဆယ်ပါးရောက်ကမှတခါပฏิစိတ်ကညာအနေရကျဒီခန္ဓာ၅ပါးကိုဒုက္ခလက္ခဏာအနေရကျပွားများနေပြန်ပေါ့ပွားများပြီးတာတပန်ထပွားများတာဘာအတိတ်ပဲလဲလို့မေးကြကြည့်ကြည့်လားကြည့်ပါဦးကအဲ့ဒါလည်းခုနပြောသလိုပြေးကြတဲ့ပြေးကြအောင်ကြည်ရတဲ့ကြည်အောင်ဆိုသလိုအရင်တော့ဒုက္ခမှတော့ပြီးတယ်ခန္ဓာ၅ပါးဒုက္ခတော့ဒုက္ခပဲလို့ဆိုတာပြီးတယ်ဒါပြီးလို့ဒီခန္ဓာ၅ပါးကိုစွန့်ငါလွတ်ခံနေသင်္ခါရိပ္ပကညာရောက်ခံနေမေဝငါဒီဆဲဆဲကြတော့ငါအရင်ယူဆလာတယ်ငါခန္ဓာ၅ပါးဒုက္ခတရားဆိုတဲ့ဥစ္စာဟုတ်မှာဟုတ်ပါရဲ့လားမတော်တဆလူခါများဖြစ်နေခဲ့ရကြီးရဲ့ငါအယူဆရမှားနေလားငါအသိဉာဏ်များကျမ်းနေမလားတကယ်ဒုက္ခအစစ်ဟုတ်တယ်လားမဟုတ်ဘူးလားဖြစ်တယ်လားမဖြစ်ဘူးလားဆိုတာစစ်စစ်တဲ့အနေအချင်းဒီဒီတော့တတ်ပြီးတော့ဒုက္ခအနေအချင်းငါပွားများအထုတ်ပြုမယ်စစ်စစ်ပြုမယ်ဆိုတဲ့အနေအချင်းစစ်စစ်ကြည့်နော်မှန်ပါရဲ့လားဒါရောက်လာပုဂ္ဂိုလ်ညာဝဣမိတမမခန္ဓာနာဒုက္ခမတော်ဒုက္ခမမငါဣမိတခန္ဓာနာဤခန္ဓာတော်ဣမိတမမခန္ဓာနာဒုက္ခမတော်ဒုက္ခဟုတ်ကလားမမငါဣမိတခန္ဓာနာဤခန္ဓာငါးပါးယုံနာတရားတို့ဒုက္ခမတော်ညိုငယ်ဆင်းရဲသိခံနိုင်သေးတော့ကြောင့်ဒုက္ခဒီကုန်ဒါတော့နောက်နာကပြတဲ့ဒုက္ခနဲ့တူတယ်ဒုက္ခဆိုတော့ဒုက္ခခမတိဒုက္ခဒုက္ခညိုငယ်ပင်မဆင်းရဲဆိုတာခမတိသိခံနိုင်သေးသိတိတသမထိုးတော့ဒုက္ခဒီသိခံနိုင်သေးတဲ့သဘောကဒုက္ခပဲနော်မှန်ပါရဲ့ကဒါတို့ဒုက္ခခံပြခြင်းကာရုံကလည်းပဲဒုက္ခရဲ့အမျိုးမျိုးတွေနဲ့ဝေဖန်ဆွဲကြစိတ်ကြပြီးပြခဲ့ပြီးဒီတဘာဝအတိုင်းပဲအကြောင်းမတူဒုက္ခမတော်ဒုက္ခဆိုတာကဒီတော့ကဣမိတမမခန္ဓာအတဏတော်ဒုက္ခဣမိပိပိစ္ဆခန္ဓာဓမ္မအတဏတော်ဒုက္ခမေငါဤပိစ္ဆခန္ဓာခန္ဓာ၅ပါးကိုကျွမ်းကုန်တော့ဣမိဓမ္မဤယုံနာနှစ်ပါးတို့အတဏတော်စောက်ဆောက်မဟုတ်တော့ကြောင့်ဒုက္ခပြီးဒီဓာတ်ကြီးတော့တမားကြီးတကောင်းတာခန္ဓာ၅ပါးဒုက္ခတော့ဒုက္ခကြီးဆိုတာတော့ဒုက္ခကပြတယ်လို့သိပြီလားသိပြီရတာဒုက္ခရဲ့တေကိုတရားဒီပြူလိုက်ဆိုတော့ဘယ်နဲ့ပြောခန္ဓာ၅ပါးဒါတော့တရားကျွဲနေပြီပေါ့နော်ကျွဲအောင်ဒုက္ခဆိုတော့တရားကြာလူသေးသလားလူတော့အောင်ဒုက္ခဆိုတော့လူတဲ့ခန္ဓာ၅ပါးဒုက္ခတေကိုတရားလူတော့ခန္ဓာ၅ပါးဘယ်လိုသိရတော့ခန္ဓာ၅ပါးဘယ်လိုပြမန်းတော့ခန္ဓာ၅ပါးငါသူကယောက်ျားမိန်းမပုဂ္ဂိုလ်ဆိုတာပြမန်းတယ်ဆိုတာဟုတ်ကလားမဟုတ်ပါဘူးဒါရင်ငါသူကယောက်ျားမိန်းမပုဂ္ဂိုလ်ဆိုတာဆင်းရဲတယ်ဆိုတာကတော့ဘာဒုက္ခခေါ်သမုဒိဒုက္ခပါဟုတ်လားမှန်ပါရဲ့ကငါသူကယောက်ျားမိန်းမပုဂ္ဂိုလ်တရားဆိုတာသမုဒ္ဒနာမဟုတ်လားသမုဒ္ဒနာပါသမုဒိပညာမဟုတ်လားမှန်ပါရဲ့ကငါရှိရမရှိပါဘူးကငါရှိတဲ့ငါဆင်းရဲတယ်ဆိုဟုတ်ပါမလားဟုတ်တယ်ပါဘူးကငါရှိတော့ပါရှိခန္ဓာ၅ပါးဟောဒါခန္ဓာ၅ပါးဆင်းရဲတယ်ဆိုတော့အစ်စ်ပေါ့မှန်ပါရဲ့ကငါရှိတဲ့ငါဆင်းရဲတယ်ဆိုတော့မဖြစ်နိုင်ယောက်ျားမိန်းမပုဂ္ဂိုလ်တရားမရှိဘဲနဲ့ယောက်ျားမိန်းမပုဂ္ဂိုလ်တရားတွေဆင်းရဲတယ်ဆိုတာမဖြစ်နိုင်ဟုတ်လားမှန်ပါရဲ့ကဒါပဲလေသမုဒိပညာတရားပြခေါ်သမပြောသမကြည့်ကြတယ်လို့ငါဆင်းရဲတယ်သူဆင်းရဲတယ်ပုဂ္ဂိုလ်တရားတွေဆင်းရဲတယ်ယောက်ျားမိန်းမဆင်းရဲတယ်ဟုတ်လားမှန်ပါရဲ့ကဒါသမုဒိသစ္စာဒီလိုလဲဟုတ်ကဲ့ဒါတဲ့သမုဒိဒုက္ခခေါ်တယ်ပရမတ်ပေါ်ပြောက်ဘူးတဲ့ပရမတ်ဒုက္ခအစ်စ်ကြတော့ပြောစမ်းမှာငါမရှိဘဲနဲ့ငါဆင်းရဲမဖြစ်နိုင်ပုဂ္ဂိုလ်တရားမရှိဘဲနဲ့ပုဂ္ဂိုလ်တရားဆင်းရဲဆိုတာမဖြစ်နိုင်ဒါဘယ်လိုဆင်းရဲတော့ဒုက္ခဘယ်လိုလုံးဆိုတော့ခန္ဓာ၅ပါးဆင်းရဲနော်မှန်ပါရဲ့ကခန္ဓာ၅ပါးတော့တကယ်ရှိတဲ့တရားမဟုတ်လားတကယ်ရှိတဲ့တရားပါအဲ့ဒါပရမတ်ဒုက္ခအစ်စ်တဲ့ဒါပရမတ်ပေါ်သွားကြခန္ဓာ၅ပါးကိုကသူ့တေကိုတေသာကိုကဒုက္ခအစ်စ်နော်မှန်ပါရဲ့ကတော့ဒုက္ခရဲ့တေကိုတေသာပြီးပြူလဲဆိုခန္ဓာ၅ပါးမှန်ပြီမှန်ပါရဲ့ကဒုက္ခတေကိုတေသာပြီးတော့ခန္ဓာ၅ပါးကပါဠိလေးကြောင့်လည်းဆိုဒုက္ခရှိခန္ဓာပြစ္ဆာဝါဆိုငါတော်တော်ဟောကြအတော်ကျဉ်းတ်ဟုတ်ဒုက္ခရှိခန္ဓာပြစ္ဆာနော်မှန်ပါရဲ့ကဒါပြီအရင်ကသူတော်တော်ကြီးကိုတော်လာဒုက္ခရှိခန္ဓာပြစ္ဆာအနေနဲ့ပြည့်စုံပါခန္ဓာ၅ပါးဆဲရတာပြောကြပါဒုက္ခတိဒုက္ခဥဒိကဒီကောင်ဒုက္ခတိဒုက္ခဥဒိကခန္ဓာပိစကခန္ဓာပိစကငါချပြီးကြတော့ကငါအစပေါ်ပြီးရနာရမလားဒုက္ခတိဒုက္ခဥဒိကခန္ဓာပိစကခန္ဓာငါးပါးအပေါင်းကြီးဟုတ်ကဲ့မှန်ပါပါဗျာအနိစ္စဒီကိုဒေတာဘူးလို့ခန္ဓာငါးပါးပါဠိရေးကောင်ပြောတော့လွတ်ဒီစကားအားတယ်လို့ထားမရဘူးလားဟောရငါအားဆိုတော့ရွတ်တော်လာအောင်အနိစ္စတိခန္ဓာပိစကတော်လားသိတော့
နော် မှန်ပါရဲ့ ပြည့်လျှောက်ကြတော့နောက်ကလိုက်နေတာအနေစမ်းဒီခန္ဓာတွေကဟုတ်လား မှန်ပါရဲ့ ခုဒီမှာသာမိုက်လေကွာအနေပေးလားအနေစမ်းဒီအနေစမ်းဒီ အနေစမ်းပြီ ခုဒီက ဦးဒီက တော့အနေစမ်းဒီအနေစားခုဒီက အနေစမ်းပြီအနေကြဦးဒီကခန္ဓာပစ္စကခန္ဓာပေါင်းပြီ အေးဟုတ်ပြီငါးပါးလေးကြိတ်သမောင်ကခန္ဓာငါးပါးပေါင်းပြီ ခန္ဓာငါးပါးပေါင်းပြီ ဟုတ်ပြီအနေစားဆိုတာဘူးလို့ ခန္ဓာငါးပါး ဒီဟုတ်ဒုက္ခဆိုတာဘူးလို့ ခန္ဓာငါးပါး ပတ်သက်သမားကဒီသုံးလုံးများတော့သိသိချာရေးလေတဲ့နော် မှန်ပါရဲ့ ပတ်သက်ပါဠိအကူကားလေးပါလိမ့်နဲ့ပါဠိလေးပါကြပြထောင်းထားတယ်ဒါမှလူတွေရှင်လူတွေရှိတယ်နော် မှန်ပါရဲ့ ကိုယ်သဘောလေးရှင်တို့အလွတ်ကြီးပြောနေတပည့်သားသိတော့မယိုသေးလားဘူးပါဠိပါဠိလေးထိုးထိုးတက်တက်နဲ့နည်းနည်းပါးပါးလေးညှက်ချက်ပြီးညွတ်ဖတ်ပြီးမှဘုန်းကြီးတို့နဲ့တူသွားတာဟုတ်ပါနော်ဒါမှခန့်ခန့်နေရရှိတယ်ကွာမတ္တမတ္တအနိစ္စရဲ့ဒီကိုတည်သားလဲခန္ဓာ၅ပါးနော် မှန်ပါရဲ့ ဒုက္ခရဲ့ဒီကိုတည်သားလဲခန္ဓာ၅ပါး မှန်ပါရဲ့ မှန်ပြီ မှန်ပါရဲ့ မတ္တမတ္တဒါကြောင့်ခန္ဓာ၅ပါးကဒုက္ခသစ္စာသစ္စာလေးကြည့်တာနော်နော် မှန်ပါရဲ့ ခန္ဓာ၅ပါးကဒုက္ခသစ္စာဒီကိုတည်သားခန္ဓာ၅ပါးပါဝင်ဆက်နေနေတာပဲတော့မှပြောရအောင်ပြောတတ်တယ်ဟောခန္ဓာ၅ပါးကိုကဒုက္ခတော့ဒုက္ခသေးကြီးတယ်ဒုက္ခတရားရှားမိနဲ့ဟုတ်လား မှန်ပါရဲ့ ဒါကြောင့်ဒီမိမိပြင်ဆက်ခန္ဓာဓမ္မဟုတ်လားဒီမိဓမ္မပါဟမ်ဒီမိမိပြင်ဆက်ခန္ဓာဓမ္မဒုက္ခမတော်ဒုက္ခဒီမိမိပြင်ဆက်ခန္ဓာဓမ္မအတ္တနာတော်ဒုက္ခဒီမိမိပြင်ဆက်ခန္ဓာဓမ္မအလိနာတော်ဒုက္ခဒီမိမိပြင်ဆက်ခန္ဓာဓမ္မဥရိယပြပฏิပိလနာတော်ဒုက္ခ၄ချက်မှန်ပြီ မှန်ပါရဲ့ ၄ချက်အနိစ္စတော်လည်း၄ချက်မှန်ပြီ မှန်ပါရဲ့ မှတ်တယ်နော်ပရိယေလေးအမှန်တန်မိုးကြည့်ဒါမင်းညပြောတဲ့တိုင်ဝိပဿနာဉာဏ်10ပါးနာယေရှုကမစိုးရင်ဆရာတော်ကဒီမှာ3ညလောက်တရားနာသွားပြီးရှင်းမွန်းစကားပြောသွားအမျိုးမျိုးအနေနဲ့လည်းသူတရားချထွက်တာနှံ့ပြီတဲ့ဟောတာပြောတာလည်းနာခဲ့ဘူးကြားရဘူးလားလည်းတော်တော်များပါပြီတဲ့ရေးတာပြီးဖြန့်ချီထားတဲ့ဝိပဿနာစာအုပ်တွေလည်းကြည့်ဘူးတာလည်းတော်တော်များပါပြီတဲ့ပရိယတ်ဒီဘက်ကလည်းပဲဓမ္မစီကအောင်ပြီးတော့ကတားလည်းမသေးချောင်းနော် မှန်ပါရဲ့ သာကြဆရာတော်အခုဆရာတင်တန်းဝင်ပြီးတော့နာလိုက်တော့ကတဲ့ဝိပဿနာဉာဏ်10ပါးပြသူနာနေစဉ်ခါတော့သူ့ဘာပြလေဆိုတော့ဘုရားညာရဲ့ပရိယေ60ပြအာရိနဝါလာဘုရားတော်ငါပြောတော့ချင်းမစကားပြောသွားတော့အမျိုးရွာရလဲပတ်ပြီးတော့နာယူမှတ်သားလာခဲ့တဲ့နေရာမှာစာနဲ့ရေးတဲ့ဉာဏ်10ပါးတွေနဲ့တွေ့ရတဲ့ဘုရားကိုထုတ်ပြီးတော့ရေးသားတဲ့ဉာဏ်10ပါးလည်းတွေ့ကိုယ်တိုင်ဟောပြောနေတဲ့ဉာဏ်10ပါးလည်းနာခဲ့ရပြီရဲ့ဆရာကြီးပြနေတဲ့ဉာဏ်10ပါးနဲ့ကွာခြင်းနဲ့ကွာတယ်ဘယ်လိုကွာတော့ဘုရားလို့ကြောက်တော့အပြားကျူးတာများတယ်ပထမပိုင်းကတော့အစတော့တော်တော်လေးအစီအကတော့ဟုတ်ကလို့လည်းနောက်ပိုင်းကျတော့တော်ကြီးရောကြီးနဲ့ပြိနာတွေများတယ်သာဝကရနဲ့ကြည့်လိုက်လေဒီလိုပါပဲတဲ့အပြားကျူးတာကြီးများတယ်ဒါအောင်ဆရာအခုပြနေတဲ့ဝိပဿနာဉာဏ်10ပါးတညတယ်ခက်လက်ခက်ပါတယ်လက်လက်နဲ့ပါတယ်စိတ်လက်စိတ်ပါတယ်ဘုရားတော်ချင်းမွန်းသွားတယ်ဆရာလည်းဒီကြည့်အောင်လည်းဝေဖန်ပန်းချပြီးတော့တော်တော့ကိုပြီးခါပြီးတော့ပြနိုင်ပါပြီလေလို့ရှင်းပါတယ်တဲ့တို့တော့နည်းနည်းခက်စိတ်ပွားလေးတွေကိုကြာနာပြတာကိုပဲနိုင်မှတ်သားနိုင်တဲ့2000ကျော်3000ဆိုတဲ့ပရိသတ်ကိုလည်းအထူးကြည့်ယူပါတယ်ဒီကြာကြီးကွလက်ဖက်သွားနော် မှန်ပါရဲ့ ရှင်းမတဲ့တိုင်းလည်းမဟုတ်ပြီလားကွ ဟုတ်ပါရဲ့ လူရင်းတွေကြာပြီးတော့ဒီဥပဒနာညာဆယ်ပါတညတယ်ချက်တယ်နဲ့တယ်ဆိုတဲ့သဘောကြီးပြောနေနားလေပါ နားမလဲပါဘူး ပြောပါကောင်းပြီးဖြစ်မှာနော် မှန်ပါရဲ့ တို့တင်နာပြီးတင်နာတွေခုတင်ညာပြီးတင်ညာဆက်ကနဲ့တဲ့နဲ့ချက်တဲ့ဆိုတဲ့တော်လေးကြီးပြောတော့လက်မခံနိုင်လားကွ ခံပါရဲ့ အဲ့ဒါကြောင့်ညာတော့ပြအဲ့ဒါလည်းပဲသာဝတိရာပြေရေးထုတ်တဲ့ပုဂ္ဂိုလ်များအသားရှိသွားတယ်လည်းမပြောနဲ့အပြောရတယ်အတော်ခက်တဲ့တရားအဟောရတယ်တော်ခက်တဲ့တရားအပြရတယ်တော်ခက်တဲ့တရားမလွယ်ဘူးကွနော် မှန်ပါရဲ့ ဟောနေဒီလိုလေးစိတ်တက်ပြက်ပါပဲငါတို့ကပြန်မှခံပြတော့လည်းနောက်ကပါမယ်ဟုတ်ပါဘူးရေးတဲ့ပုဂ္ဂိုလ်လည်းပဲဒီလောက်ကြီးငါဒီချနဲ့အစပထမကပယ်ဖို့တော့နောက်ပိုင်းတောက်တောက်ကြီးတဲတဲပူပူရေးလေရှိတဲ့ဖတ်တဲ့လူတွေနားလည်းမဟုတ်ပါဘူးစိတ်တက်ကပြော့စိတ်တက်ကပြော့နော် မှန်ပါရဲ့ မတတ်လို့မလိမ္မာလို့ဟုတ်ပါဘူးအစအဆုံးတဲ့အရင်ပြန်ကြီးနဲ့တီရီပါပါဖို့တော့ကဲမလွယ်ပါဘူးနော် မှန်ပါရဲ့ တော့ပြတတ်တဲ့ပုဂ္ဂိုလ်ကပြနိုင်အောင်တော့နာယူမှတ်တဲ့ပုဂ္ဂိုလ်ကတနာနဲ့ပါလာမှနာယူနေတဲ့ကတိသူပါလာမှသူတို့ဖြစ်မဟုတ်လား မှန်ပါရဲ့ ဟောနေတဲ့ပုဂ္ဂိုလ်ကဟောနေတဲ့အခါနာယူမှတ်တဲ့ပုဂ္ဂိုလ်ကလက်ခံနေတဲ့ညာရင်ဒီပါလာမှအခြေခံပါလာမှဖြစ်နိုင်တယ်နာယူမှတ်တဲ့ပုဂ္ဂိုလ်ကညာရင်ဒီကြီးထွားထားလို့တတန်းနဲ့ပါလာနိုင်တဲ့ထားဟောတဲ့ပုဂ္ဂိုလ်လည်းဟောနေတဲ့ကတိယုံမှသင်္ကန်းဓမ္မပြည့်စုံမှဒါကလုံလောက်ရှိနော် မှန်ပါရဲ့ ဒါကြောင့်
အစာပိုင်းကကောင်းပြီးတော့အချမ်းပိုင်းကျတော့အချမ်းရှုသွားတယ်ဆိုတဲ့အတိတ်ပဲမျိုးလဲဖြစ်သွားမှာဆိုဒေသနာအဆင့်ကိုကတစ်ဆင့်နဲ့တစ်ဆင့်ခက်လာတယ်နဲ့လာတယ်ဆိုတဲ့သဘာဝဒါအမှန်တိုင်းတောင်တို့နိုင်မှသားတဲ့ပုဂ္ဂိုလ်ကြားကြည့်ပါသမထနာညာနဲ့ဥရိယဗျာညာခက်တယ်ဥရိယဗျာညာနဲ့ဘင်္ဂညာခက်တယ်ဘင်္ဂညာနဲ့ဘယညာခက်တယ်ဘယညာနဲ့အာရိနဝညာခက်တယ်အာရိနဝညာနဲ့လိပိတညာခက်တယ်လိပိတညာနဲ့မုတ်တိကုမြတ်ညာခက်တယ်မုတ်တိကုမြတ်ညာနဲ့ပဋိသေကညာခက်တယ်ကြည့်ဘူးလားခက်ပါရဲ့ကြာခက်လာတာဒါဒေသနာအဆင့်တိုင်းအဲ့ဒါတစ်ဆင့်နဲ့တစ်ဆင့်ခက်လာတာတခြားမဟုတ်လောကရပုဂ္ဂိုလ်ညာနဲ့တစ်ဆင့်နဲ့တစ်ဆင့်ခက်လာတယ်မဟုတ်လားမှန်ပါရဲ့ကြာတစ်ဆင့်နဲ့တစ်ဆင့်တက်လာတယ်ညာကြီးကြီးထွားလာတယ်ကောဒါသဘာဝတိုင်းတာဒါကြောင့်ခုပဋိသေကညာကြတော့ခန္ဓာ၅ပါးကိုမမုန်းမဖြစ်လုံးလုံးကြီးပြစ်တော်မယ်လစ်လူရှိတော်မယ်ဆိုတော့အနည်းလေးကတ်လာတဲ့အခါကျတော့ငါခန္ဓာ၅ပါးတော့စွန့်တော်မယ်ခန္ဓာ၅ပါးတော့စွန့်တော်မယ်ဆိုလာတဲ့ကြားထဲမှာဒီစွန့်တော်မယ်ဆိုတဲ့ခန္ဓာ၅ပါးပေါ်မှာတန်ပြကင်းတဲ့ကင်းပေါင်းရှင်းပေါင်းငါယူဆတဲ့အနိစ္စတရားဆိုတာခန္ဓာ၅ပါးဟုတ်မဟုတ်တယ်လားမတော်တဆနှိစ္စများဖြစ်နေဥမှာလားကြံစစ်စစ်ကြီးနော်မှန်ပါရဲ့ကြာလက္ခဏာလေးချက်နဲ့ကြံစစ်စစ်ကြီးသဘောလေးရဲ့အကျမ်းပြမှတ်တာနော်တော်ကြတော့ဥပမာနဲ့ပြန်ဟလို့ခန္ဓာ၅ပါးကဒုက္ခလို့ရှိရတဲ့ယူဆတဲ့ဥစ္စာဟုတ်မဟုတ်ပါရဲ့လားဟာမတော်တဆပွက်ကနေတစ်ချက်ကောင်းပေါ်လာတဲ့ဒုက္ခလေးများပါသေးသလားဟုတ်လားမှန်ပါရဲ့ကြာအဲ့ဒါဉာဏ်ရှင်းသွားပြန်ပြီးတော့သိရှင်းတဲ့ကောမိမိစိတ်တဲ့ဉာဏ်ရှင်းသွားနောက်တစ်ခါပူပန်မှုမရှိအောင်ဆိုတဲ့အရာပြငါယူဆတဲ့အနိစ္စဒီခန္ဓာ၅ပါးအနိစ္စဖြစ်ကြလားနိစ္စကဖြစ်နေဥမှာလားပြန်ဆက်လိုက်တော့ဟာမဖြစ်ဘူးနိစ္စတော့ဘယ်နဲ့ဒီမှာပြန်ဖြစ်နေတော့ခုပြန်စစ်ဆေးကြည့်တဲ့အခါကျတော့အရင်ကလက္ခဏာပိုသေးတယ်အကြောင်းပိုသေးတယ်ဖြစ်ကြည့်တာနိစ္စဘယ်နဲ့နီးမှဖြစ်လို့မရတော့အနိစ္စအဖြစ်တယ်လို့တစ်ခါထုတ်ရတဲ့ကြာနော်မှန်ပါတော့ကြာစွန့်လာပြီလားလို့ဒုက္ခနဲ့ဒီလိုပဲခန္ဓာ၅ပါးတည်တော့ငါဒုက္ခလို့စွဲမြဲလာတဲ့ဥစ္စာဟုတ်မဟုတ်ကြလားမတော်စဒုက္ခနဲ့ဖြစ်နေဦးမလားဒီလေးခဏဖြစ်တာပိုးကောင်းပါတယ်ရှင်းသွားတာပိုးကောင်းပါတယ်ငါပြန်ပြီးစစ်ဆေးကြည့်ပါဦးမယ်ခန္ဓာ၅ပါးဒုက္ခလားဒုက္ခလားလို့ပြန်ပြီးတော့စစ်ဆေးအရင်ဒုက္ခတော့ပြတဲ့လက္ခဏာတွေပိုးလာတယ်၄ချက်ဟုတ်လားမှန်ပါရဲ့ဆရာ၄ချက်နဲ့စစ်ဆေးတဲ့အခါကျတော့ငါတွေ့တဲ့ဟုတ်ပြီငါယူတာတဲ့ဟုတ်ပြီဘယ်နဲ့နီးမှဒုက္ခဆိုတဲ့သဘာဝရှာမရတော့ဒုက္ခဖြစ်တယ်တစ်ချက်ဆုံးဖြတ်ချက်ချဟုတ်လားမှန်ပါရဲ့ဆရာနောက်ဆုံးစစ်တတ်ထုတ်ဒါကြောင့်ဒုက္ခမတော်ဒုက္ခအဒါနာတော့ဒုက္ခအလေနာတော့ဒုက္ခဥရိယဗျာပဋိကိလနာတော့ဒုက္ခ၄ချက်ပြဣမေပိစေခန္ဓာဓမ္မမေငါဣမေပိစေခန္ဓာခန္ဓာ၅ပါးကိုသွားကုန်တော့ဣမေဓမ္မဤယုံနာတရားဓမ္မတို့သည်ဒုက္ခမတော်ညိုညင်ဆင်းရဲပြီးခံနိုင်ကြတော့ကြောင့်ဒုက္ခမြည်ဒီခန္ဓာ၅ပါးကိုကညိုညင်ဆင်းရဲပြီးခံနိုင်ကြတဲ့သဘောရှိတယ်တဲ့သူ့ကဒုက္ခတော့ဒုက္ခပဲတဲ့ဒုက္ခဆိုတာတရားမှန်တယ်တဲ့ပြီးခံနိုင်ကြတာဒုက္ခခေါ်တာတဲ့ဟုတ်ကဲ့မှန်ပါရဲ့ဒါကြောင့်ခန္ဓာ၅ပါးကဒုက္ခတော့ဒုက္ခကြီးဖြစ်နေပြီတဲ့ဘယ်နဲ့ဒီမှာဒုက္ခဖြစ်လို့မရမကျင်တဲ့ဥတစ်ချက်နဲ့ဒုတိယတစ်ချက်နဲ့တွက်ကြည့်ကြတယ်အဒါနာတော့ဒုက္ခတဲ့အဒါနာတော့စောက်စောက်ကတရားမဟုတ်တော့ဒုက္ခမြည်တဲ့ဟောဒီခန္ဓာ၅ပါးအဒါနာတရားကိုအဒါနာတရားဆိုတာမစောက်စောက်တော့သဘောမရှိဘူးစောက်စောက်တဲ့သဘောမရှိတဲ့တရားတဲ့ခန္ဓာ၅ပါးဆိုတဲ့တရားနော်မှန်ပါရဲ့ဗျာဘာစောက်စောက်တဲ့သဘောမရှိတယ်လို့ဆိုရင်ဘာကြီးကောင်းတာနားရောက်မှအဒါနာတော့စောက်စောက်ရမဟုတ်တော့ကြောင့်ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်တရားတွေမရှိလားရှိရကြဒါနကုသိုလ်တခုတည်းမှတ်တာပါဒါနလုပ်တဲ့ကုသိုလ်တရားဒါနကုသိုလ်အဲ့ဒါကုသလဓမ္မဆိုတဲ့ပုံရအနောက်ကဒုက္ခဥပါကလက္ခဏာအပြစ်မရှိကောင်းသောအကျိုးပေးတတ်တဲ့တရားဒီကုသိုလ်တရားလို့အဲ့ဒီကုသိုလ်တရားကြတော့စောင့်ရှောက်ရာတရားဖြစ်တယ်စောင့်ရှောက်တော်တရားနော်မှန်ပါရဲ့ကဘယ်လိုတော့တိုက်ပြကြမလို့သိကြကြည့်ခန္ဓာ၅ပါးနဲ့အခုပြောတဲ့ဒါနကုသိုလ်ဆိုတဲ့ကုသိုလ်တရားနဲ့တိုက်ပြကြမယ်ဒါနကုသိုလ်ဆိုတဲ့ကုသိုလ်တရားတော့စောင့်ရှောက်တော်တရားဖြစ်တယ်တဲ့ဟုတ်လားမှန်ပါရဲ့ကဘယ်လိုစောင့်ရှောက်ကလေးအတိတ်ပဲပြဒူနာနာလူကဒါနကုသိုလ်တရားလုပ်ကျိုးစားအားထုတ်ပြုလုပ်တာရောတဲ့ပြုလုပ်တာတော့ဒီလူများဟာအမတန်ကိုပဲဆိုရတဲ့မကောင်းဒါအင်နဲ့သင်ကြားအတိအကျအပယ်လေးပါမလားပဲနဲ့ကောင်းအတူဒီလားသွားတယ်ဆိုတာအပယ်လေးပါလမ်းမှာအပြစ်တွေကိုဒါတွေအကုန်လုံးပယ်ရှားပြီးတော့ကောင်းအတူဒီရောက်ပို့လိုက်ဘုရားပုကုသိုလ်ပုတ်လားပို့ပါတော့
အဲ့ဒါဒီကုသိုလ်ပြုကြတဲ့ပုဂ္ဂိုလ်သူစောင့်ရှောက်တဲ့ပုံလားမှန်ပါရဲ့ဗျာမကောင်းကျိုးတွေမပေးအောင်မကောင်းတဲ့ဘဝမျိုးမရောက်အောင်မကောင်းတာတွေမဖြစ်ရအောင်မကောင်းတာတွေမခံရအောင်ဆိုပြီးတော့ထိုပြုတဲ့ကုသိုလ်ရှင်ကိုအမြဲတည်းစောင့်ရှောက်ပြီးနေတယ်အဲ့ဒီလိုစောင့်ရှောက်တတ်တဲ့ကုသိုလ်တရားကြတော့ဒါနတရားခေါ်နားလေဟုတ်ပါဒါနတရားခေါ်ဒီလိုမျိုးကမှသင်္ချာဖြစ်ပေါ်တဲ့ခန္ဓာ၅ပါးကြတော့ဘာနဲ့စောင့်ရှောက်တတ်ဘာမှမဆောက်တော့ပါဘူးမင်းအပယ်လေးပါကြမှာမကြောက်အောင်စောင့်ရှောက်တတ်သလားမဆောက်တော့ပါဘူးဗျာမင်းအပယ်တော်အဖြစ်နဲ့ခံရအောင်မခံရအောင်စောင့်ရှောက်တတ်သလားမဆောက်တော့ပါဘူးဗျာလူဝတိဘုံညာရောက်အောင်ခန္ဓာ၅ပါးပို့ဆောင်တတ်ကြလားမပို့ဆောင်တော့ပါဘူးဗျာမင်းအကျိုးအတွက်ကိုဘာမှသူမစောင့်ရှောက်တတ်ဘူးပေါ့မဆောက်တော့ပါဘူးဗျာဟုတ်လားပေးကြကြည့်ဒါတက္ကရာဖွင့်သွားတဲ့ဝါရတဲ့ပရိယာကြီးပြဒါကြောင့်ခန္ဓာ၅ပါးဆိုတဲ့တရားကြီးကအဒါနတရားကြီးတဲ့စောင့်ရှောက်အပ်တော်တရားဘုံစောင့်ရှောက်တတ်တဲ့တရားဘုံနော်မှန်ပါရဲ့ဗျာဒါကြောင့်အဒါနတော်စောင့်ရှောက်ရမဟုတ်တော့ကြောင့်ဒုက္ခပြီးတော်ဗျာကြီးအနေရောချနာသွားဒါအဒါနတော်လည်းဒုက္ခဒီလိုမစောင့်ရှောက်တတ်ဆိုတဲ့သူဖြစ်ခြင်းအဖြစ်နေတဲ့တရားရဲ့တဲ့ဒါလည်းဆင်းရဲစရာကောင်းတာပါရှိဒါလည်းဆင်းရဲတာပါရှိတော့လေဒါကြောင့်လည်းဒုက္ခတရားပဲဟုတ်လားမှန်ပါရဲ့ဗျာဒါမမငါဤမိတ္တခန္ဓာနာဒီဣမိတေပိစေခန္ဓာခန္ဓာငါးဟုတ်ဆိုတော့ဣမိဓမ္မဤယုံနာတရားနှစ်ပါးတို့ဒီအဒါနာတော်သောဆောမဟုတ်တော့ကြောင့်ဒုက္ခပြီးကုန်၏သောဆောတရားမဟုတ်ဘူးတဲ့ခန္ဓာငါးပါးကလောက်တယ်ဘာမှမလုပ်ပါဘူးဘာအတိတ်ဘာမှမသိပါဘူးဘာနဲ့ဆောက်တာဘာမှမဆောက်တော့ပါဘူးဘာမှမရှိသူလုံးတဲ့တဘာမှမရှိနော်မှန်ပါရဲ့ဗျာဒါကြောင့်အဒါနာတရားကိုပြီးတော့လားနံပါတ်3အလေနာတော့ကိုယ်ွယ်ဒီတရားဖုံးအောင်ပြီးကိုရမဟုတ်တော့တကောတော့ဒုက္ခပြီးပိဿခန္ဓာခန္ဓာ၅ပါးဆိုတော့ဣမိဓမ္မမမငါကြီးပိဿခန္ဓာခန္ဓာ၅ပါးဆိုတော့ဣမိဓမ္မဤယုံနာတရားနှစ်ပါးတို့ဒီအလေနာတော့ကိုယ်ွယ်ဒီတရားဖုံးအောင်ပြီးကိုရမဟုတ်တော့ကြောင့်ဒုက္ခပြီးဟာမှန်ပါရဲ့ဗျာကိုယ်ွယ်ရလည်းပုတ်ဘူးတဲ့ပြီးကိုရလည်းပုတ်ဘူးတဲ့ဖုံးအောင်ရလည်းပုတ်ဘူးတဲ့ဒီတရားကလည်းပုတ်ဘူးတဲ့ခန္ဓာ၅ပါးခန္ဓာငါးပါးနဲ့ကိုယ်ကိုယ်ရမှတ်သလားမမှတ်ပါဘူးအားကိုယ်ရရောမကိုယ်ပါဘူးဒီကိုယ်ရရောမရှိပါဘူးဖုံးအောင်ရရောမရှိပါဘူးဒီတရားရောမရှိပါဘူးခိုးကိုယ်ရမရှိပါဘူးဘာမရှိဟုတ်ကဲ့လားမှန်ပါရဲ့ဗျာဘာမှမရှိဘူးဒီတဲ့ကတရားခေါ်ဘာမှမရှိအကျိုးရှိပါရှားကြည့်ဘာမှမရှိဘူးတဲ့ခန္ဓာငါးပါးဒါပြန်ပြီးတော့ခန္ဓာငါးပါးကိုဒုက္ခဆိုတဲ့အနေအချင်းအရင်တော့နားလည်တာတဲ့ဒုက္ခဟုတ်မှဟုတ်တယ်လားဆိုပြီးတော့ဒုတိယတစ်ပါးဖြစ်နေတဲ့မိကုန်ရှားပြီးတော့စဉ်းစားဝေဖန်ကြည့်နေတဲ့တရားကိုနော်မှန်ပါရဲ့ဗျာခန္ဓာ၅ပါးငါမြင်တာတဲ့ငါသိတာတဲ့ဒုက္ခဆိုတာဟုတ်မှာပဲခန္ဓာ၅ပါးအရင်တော့ငါဒုက္ခနဲ့ယူလာတဲ့နားလည်လာတဲ့တစ်စိတ်ကမှဟုတ်မှာဟုတ်တယ်လားမတော်တဆဒုက္ခတရားများဖြစ်နေလားဟဲ့ဒုက္ခတရားများဖြစ်နေငါအယူကလွဲနေတယ်လွဲဒါကြောင့်ခန္ဓာ၅ပါးဒုက္ခအစစ်ဒုက္ခအမှန်ဟုတ်လားမဟုတ်ဘူးလားဆိုတာငါပြန်ပြီးတော့စီအောင်မယ်ဆိုတဲ့အနေအချင်းရနိုင်တဲ့ပရိယေဒီယဆိုပြန်ပြီးစီစစ်ကြည့်ဒုက္ခဆိုဒုက္ခမှာဟုတ်လားပုံလားနော်မှန်ပါရဲ့ဗျာကျစီစစ်ပြီးကြည့်တဲ့အခါကျတော့အချက်၄နဲ့ကြာဒုက္ခမတော်ဒုက္ခအဒါနတော်ဒုက္ခအလေနာတော်ဒုက္ခအဒါနတော်ဒုက္ခနဲ့ကြည့်လည်းပဲပောက်တော်တရားပုဒ်ဘူးတဲ့ဒီဘာမှမတတ်နိုင်ဘူးတဲ့အကဲတမ်းငါကိုယ်ရအားဖြင့်အပေလေးပါလာတော့မယ်ဆိုလဲငါမလာအောင်ဒီမကယ်နိုင်ဘူးတဲ့ငါမစောင့်ဆောင်နိုင်ဘူးတဲ့ဟုတ်လားမှန်ပါရဲ့ဗျာအပေဝိတ္တုကကြီးငါခံရတော့မယ်ဆိုလဲငါမခံရအောင်ဒီဘာမှငါမစောင့်ဆောင်နိုင်ဘူးတဲ့ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါကြောင့်လည်းဒီခန္ဓာ၅ပါးဒုက္ခပဲနားလေနားလားနံပါတ်3ဒီမေသေသက္ကန္တဓမ္မအလေနာတော့ဒုက္ခမေငါဤမေသေသက်မေငါဤသေသက္ကန္တခန္ဓာ၅ပါးကိုကြွကုန်တော့ဣမေဓမ္မဒီယုံနာနမတရားတို့ဒီအလေနာတော့ကိုယ်ွယ်ဒီပြောင်းပုံအောင်ပြီးကိုရမဟုတ်တော့ကြောင့်ဒုက္ခဒီကုန်ကြီးခန္ဓာ၅ပါးအာကိုလို့လည်းမဖြစ်ဘူးတဲ့ဖြစ်ကြမဖြစ်ပါဘူးကြာကိုအကျိုးမဲ့တရားတွေဖြစ်ပေါ်လာလို့ရှိရင်ကိုအမျိုးမျိုးတော့မကောင်းကျိုးတွေပေါ်လာလို့ရှိရင်ငါခန္ဓာ၅ပါးငါအာကိုမှာငါခန္ဓာပါငါခန္ဓာ၅ပါးငါကယ်လို့ပဲစောက်တော့လို့ပဲငါရဲ့အာကိုရတခုပဲလို့အာကိုကိုဖြစ်ကြလားမဖြစ်ပါဘူးကြာခန္ဓာ၅ပါးပြီးကိုလို့ဖြစ်ကြလားမဖြစ်ပါဘူးကြာခန္ဓာ၅ပါးကိုယ်ွယ်လို့ဖြစ်ကြလားမဖြစ်ပါဘူးကြာကိုယ်ွယ်ဆိုတာအာကိုရာရဲ့ကိုယ်ရာရဲ့ကိုယ်အာကိုစရာရဲ့ကိုယ်စရာကာစရာကိုနော်မှန်ပါရဲ့ကြာအကွယ်အကာတဲ့ကိုယ်ွယ်ဆိုတော့အာကိုတာရဲ့အကွယ်အကာယူတာရဲ့အကွယ်အကာယူနေရတယ်အာကိုရင်လည်းရတယ်ဆိုတော့တစ်ခုပေါက်လိုက်တော့ကိုယ်ွယ်ရသူတို့ခေါ်နော်မှန်ပါရဲ့ကြာခန္ဓာ၅ပါးအာကိုလည်းမဖြစ်ဘူးကိုယ်ကယုံကြည်လို့လည်းမဖြစ်ဘူးခန္ဓာ၅ပါးပြီးကိုလို့လည်းမဖြစ်ဘူးခန္ဓာ၅ပါးပုံအောင်ဒီတရားလို့လည်းမဖြစ်ပါမဖြစ်ပါဘူးကြာမိမိကိုမိမိ
အပေလေးကလာတော့ပဲဆိုမလားအောင်ခန္ဓာ၅ပါးကျင်းနေလားမကျင်းတော့ဟုတ်ကြကိုယ်နေလားမကိုယ်နေဟုတ်ကြအာကုရဟုတ်ကြမဟုတ်ပါဘူးကြဒီကိုရဟုတ်ကြမဟုတ်ပါဘူးကြဟုတ်ဘူးရဲ့ဟာလီနာတော့နော်မှန်ပါပါကြကိုယ်ကဒီတော့ပေါ်အောင်ပြီးပါမဟုတ်ဘူးတဲ့ဒီဒါနတရားစာကြီးတော့ကုသိုလ်တရားတွေကြတော့ဒီစာကြီးကသရဏသုံးပါးရှိတတ်တဲ့ကုသိုလ်တို့ဒါနကုသိုလ်တို့သီလကုသိုလ်တို့သမထကုသိုလ်တို့ကုသိုလ်တရားတွေရှိတာရှိရအောင်ကြအဲ့ဒီကုသိုလ်တရားတွေကြတော့အာမကောဘူးလားအာမကောပါဘူးငါကုသိုလ်တွေရှိတယ်ပြုကြတဲ့ကုသိုလ်ကောင်းတွေရှိတယ်မဟုတ်ကြဟောအတူတူရောက်မှာပဲခေါင်းရည်တဏ္ဍာငါပြေးမှာပဲဘယ်လိုမဟုတ်လားမှန်ပါတော့ကြအာမကောဘူးလားအာမကောပါဘူးမကိုးခွေရဘူးလားကိုးခွေရအောင်မကိုးစားဘူးလားကိုးစားအောင်မပြီးရဘူးလားပြီးရအောင်မပေါ်အောင်ဘူးလားပေါ်အောင်ရအောင်ဒီကကြီးကုသိုလ်တရားအနောက်ကျသုခဥပကလက္ခဏာဆိုတာတော့ငါအပေကြမှာမကြအောင်ဒီကုသိုလ်ပဲငါအာဟုထားအပေလေးကလမ်းမှာမလာအောင်ဒီကုသိုလ်ပဲအာဟုထားတယ်မရကြမှာမကြအောင်ဒီကုသိုလ်ပဲအာဟုရတယ်ဒီကုသိုလ်ပဲပြီးကိုရတယ်ဒါလေနတရားကိုကုသိုလ်ကမ္မပြတရားကြတယ်နော်မှန်ပါလားကြာအနောက်ကျသုခဥပကလက္ခဏာကုသလာအပြစ်မရှိကောင်းတော့အကျိုးပေးတဲ့ဆိုတဲ့ကုသိုလ်တရားတဲ့လေနတရားတဲ့မမလိုကြတဲ့ကိုယ်ွယ်လီပြောပိုးအောင်ရတရားတဲ့ခန္ဓာငါးပါးကျတော့ကိုယ်ွယ်လီပြောပိုးအောင်ရတရားဟုတ်သေးလားမဟုတ်ပါဘူးကြာဘာတတ်မယ်နော်မှန်ပါတော့ကြာအဲ့ဒါကြောင့်အလီနာတော့ပိဿကနာမမငါပိဿကနာခန္ဓာငါးပါးကြောက်ဖို့တော့ဣတိကမဤယုံနာနှစ်ပါးတရားတို့ကြီးအလီနာတော့ကိုယ်ွယ်လီပြောပိုးအောင်ပြီးကိုရမဟုတ်တော့ကြောင့်ဒုက္ခဒီကုန်ကြီးဟုတ်ကဲ့မှန်ပါရဲ့ကြာလုံးနံပါတ်ပြီးတော့၄နံပါတ်ဣမေတ္တမမခန္ဓနာဣမေပိဿကနာဓမ္မဥရိယဘေယပฏิပိလနာတော့ဒုက္ခဒီငါဣမေပိဿကနာခန္ဓာ၅ပါးကျွတ်ကုန်တော့ဣမေတ္တမဤယုံနာနှစ်ပါးတရားတို့သည်ဥရိယဘေယပฏิပိလနာတော့ယံခံမကင်းသိစေခြင်းမှာယံခံမကင်းဖြစ်ပြခြင်းမှာဖြစ်ပြခြင်းဖြင့်သိစေပြီးဖြစ်ပေါ်ကြောင့်ဒုက္ခပြီးနော်မှန်ပါရဲ့ကြာယံခံမကင်းသိစေခြင်းယံခံမကင်းဖြစ်ပြခြင်းဖြင့်သိစေခြင်းကြောင့်ဒုက္ခဒီကုန်ယံခံမကင်းဖြစ်ပြခြင်းဖြင့်သိစေခြင်းကြောင့်ဥရိယနဲ့ဘယဥရိယကဥပတွန်းဘယကပင်စွန်းခေါ်ဟုတ်လားမှန်ပါရဲ့ကြာပฏิပိလနာကအမြဲတစေစပြီးတော့သိစေနေတဲ့သဘောတောင်းယံခံမကင်းဖြစ်ပြခြင်းဖြင့်အသစ္စာသိသိတဲ့တော့သဘောတော့ဒုက္ခကြီးအဲ့ဒါကြတော့တို့ဟိုးနောက်ကလက္ခဏာ၃ပါးကြားတဲ့အခါကဘယတိနာပိရဏတိနာဒုက္ခဣမေပိဿကန္တာဓမ္မဘယတိနာပိရဏတိနာဒုက္ခဒီငါဣမေပိဿကန္တာဤခန္ဓာငါးပါးအယုံနာတရားတွေဘယတိနာကြောက်ွယ်ပြီးဒေးပြီးပြောသဘောကြောင့်ကပိရဏတိနာအမြဲမပြတ်ကြိုက်နှိမ့်တဲ့သဘောကြောင့်ကဒုက္ခကြီးဆိုတဲ့အတိုင်းဒါပိရဏတနော်မှန်ပါရဲ့ကြာပိရဏတအနေနဲ့ပြတာဒါဥရိယပြပိရဏတော်ဒီညာကပိရဏအနေပေါ်လာပုံလေးကအရင်တော့ပိရဏထေနအကြောင်းကြကိုက်နှိမ့်တဲ့သဘောကြောင့်အခုတော့ဥရိယပြပฏิပိရဏတော်လို့ပြဥရိယပြပฏิပိရဏတော်ဆိုတာအမြဲကတ်နှိမ့်တဲ့နေတယ်ဆိုတာဘာနဲ့နှိမ့်တဲ့လဲဆိုတော့အဖြစ်နဲ့အပြည့်ပဲတဲ့ဟုတ်လားမှန်ပါရဲ့ကြာအဖြစ်ကဘာလို့ဥရိယပါဗျာအဖြစ်ကဥပသောပါဗျာအပြက်ကပါလေသင်္ကန်းပါကြာဥပခန့်နဲ့သင်္ကန်းပေါ့မှန်ပါရဲ့ကြာဖြည့်ရင်ပြည့်တယ်ဖြည့်ရင်ပြည့်တယ်ဖြည့်ရင်ပြည့်တယ်ဆိုမလားမှန်ပါရဲ့ကြာပြည့်ဒါအဖြစ်နဲ့အပြည့်အဖြစ်နဲ့အပြည့်တရားနှစ်ပါးအမြဲသိတဲ့ခန္ဓာ၅ပါးပြေတာဒီခန္ဓာ၅ပါးကိုကဖြစ်ပြည့်နဲ့ဥပတိရင်းနဲ့ဒီတိုင်းကြွတဲ့သဘောတရားကြီးဘယ်လိုသိတဲ့နေလဲလို့ဖြစ်ပြီးပြည့်တယ်ဆိုမှအပြည့်သဘောကောင်းတာဆိုလားကိုပါဗျာဒါယုတ်ဒီနာဒီပရမတ်ဒီဟုတ်လားမှန်ပါရဲ့ဗျာခဏိကမရဏခဏငယ်30ပြင်းတစ်ခါသေးခဏငယ်30ပြင်းတစ်ခါသေးလို့မဟုတ်လားမှန်ပါရဲ့ဗျာရက်တော်တစ်ခါဘယ်လောက်သေးခရီးတစ်သိန်းပါဗျာနန္တရားပြေုံလေးနန္ခန္ဓာပြေုံလေးနော်မှန်ပါရဲ့ဗျာယုတ်ကနဲ့ကြောက်လောက်ကြီး9880ကျော်ပါဗျာခရီးထဲပြောခရီး9580ကျော်ပါဗျာဒါဖန်က်ကပြောတဲ့ငွေရမှားတယ်ခရီး9880ကျော်မှန်ပါရဲ့ဗျာဒီ9080တော့လုံးပြနာပြက်ကတတိသိန်းအဲ့ဒါလေးသေးကြကြည့်ဥပက္ခဏနဲ့ပင်ခဏအတွက်ကြကြတာဒါတော့ဒီညမှာအခုလိုပဲဖြစ်လိုက်ပြက်လိုက်ဆိုတော့ပြက်တယ်ဆိုတဲ့သဘောဟာဒါခဏိကမရဏပဲမရဏ၃မျိုးသမုဒိမရဏခဏိကမရဏသမုဒ္ဒိမရဏ
ဒါရုပ်တင်နန်းဒီပဲပြေးတယ်ဆိုတာပြက်နေတာပြက်တယ်ဆိုတာပြေးတာပဲအမှန်ကပြေးခြင်းဆိုတာကောင်းတာမဟုတ်ဘူးလေပြေးခြင်းနဲ့ပိုးပြီးကျဲတာလေလောကမရှိဘူးတဲ့ဒါမရဏတော့ဥဒ္ဓိဒုက္ခနာမနတ္တိမရဏတော့ပြေးခြင်းနဲ့ဥဒ္ဓိပူတော့လွန်တော့ကျဲတော့ဒုက္ခနာမဆင်းရဲမိဒီနတ္တိမရှိသိရင်သဘောတရားတဲ့ပူတာလွန်တာရှိသေးလားမရှိပါဘူးအဆင်းရဲဆုံးတရားပေါ့ဒါသမုဒိမရဏအဖြစ်ခဏိကမရဏအဖြစ်သမုဒ္ဒရာမရဏအဖြစ်ဘာမရဏအဖြစ်မရဏတော့ဥဒ္ဓိဒုက္ခနာမနတ္တိလို့ဖွင့်ထားတာဒါလည်းပြေးကြကြီးတပြေရဲပြေးနေကြတော့ဒါတဲ့ပြမဆင်းရဲတာမရှိသေးဘူးလားမရှိတော့ပါဘူးကြာဒါလည်းတပြေရဲပြေးတာသမုဒိအပြေးနဲ့စာကြံတော့မြတ်တာတစ်ခါတည်းမှာပြေးနေကြတယ်မယုံတော့ပြေးနေဆိုတော့ဒီအပြေးကပူဆိုးတယ်အမြဲတည်းတိုက်ပြေးနေနော်မှန်ပါရဲ့ကြာအမြဲတည်းကပ်ပြီးပြေးနေအဲ့ဒီပြေးခြင်းဆိုတဲ့ခဏိကမရဏအနေအချင်းနှိမ့်ဆက်နေခြင်းကြောင့်ခန္ဓာငါးပါးဒုက္ခမဖြစ်နိုင်ဘူးဒုက္ခအဖြစ်ပဲဟုတ်လားမှန်ပါရဲ့ကြာဒုက္ခဖြစ်တယ်ဒါကြောင့်လူငါလူကအမှားသားလေးထားလို့တကယ်ပြုတော့လည်းတစ်နှစ်ရောက်ပြန်ပေါ့နော်မှန်ပါရဲ့ကြာနောက်တစ်ခါတကယ်ပြုတော့လည်းတစ်နှစ်ရောက်ပြန်ပေါ့လေးရတစ်နှစ်က40နှစ်ပြုတော့40နှစ်က43 44 45 50တင်50နေအစိုက်တယ်တက်တော့မပြီးအခုမှမနေဟုတ်လားမှန်ပါရဲ့ကြာနိုင်ရက်ကစားရဲ့လာကစားလာနှစ်ကစားသင်္ချာတကယ်နဲ့တွတ်လာလိုက်တာအမှန်ကတော့အဲ့ဒါမိမိအသက်ကိုနေ့ရက်နိုင်လာရရက်ဒီစားလာနော်မှန်ပါရဲ့ကြာဒါသူ့အသက်ကိုအမှန်ကတော့အချိန်ကာလကရက်ဒီလာရနှစ်ဒီကပတ်တာစားလာကြတယ်ဒါကြောင့်သူကိုယ်ကမျိုးကြကြတာသူစီနိုင်60စီနဲ့ပြည်ပြည်ဖို့တပြုံကြီးကြီးအရှိမသွားသူ့တဲ့စားရည်လွန်မြတ်လပ်တော်ရွယ်သုံးပေါ်တွင်အဝနာမှတ်ကြကောင်းဒီကမြဲကြီးကြတဲ့စားကြမတိမ်ခေါ်နိုင်ဘူးသူစီနိုင်60စီဖြင့်ပြည်ရက်ပုံတပြုံကြီးကြီးသူစီနိုင်60စီနဲ့နိုင်အတူစားဆိုတာတက်ကမင်းကိုခေါ်တယ်အစီစားဆိုတာနိုင်ကြီးခေါ်တယ်ဘိုးနဲ့လာလာပြီနော်မှန်ပါပါစားအမှန်နိုင်ကြတော့နေ့30မြင့်30ခေါ်တယ်ဒီကလေးနိုင်ကြတော့နေ့24ည24ဟောနေ့7နာရီည7နာရီပေါင်းတယ်24နာရီနော်မှန်ပါပါစားဗမာနိုင်ကြတော့နေ့30မြင့်30ခေါ်တယ်နိုင်ရော60စီသူစီနိုင်60စီလေကြည့်ပုံဆိုတာကတော့အဲ့ဒါနိုင်60စီတော့တရက်ဖွဲကြတရက်ဖွဲလို့ရှိရင်စာအလိုကတော့တိတိကလုံးလို့ခေါ်တယ်15ရက်လောက်ပြည့်လို့ရှိရင်တိတိက15လုံးခေါ်နိုင်ကြတော့ဂတိလို့ခေါ်တယ်ဂတိ60မှာတိတိကလုံးဗမာလူကျမ်းတော့နိုင်60မှာတရက်နော်မှန်ပါပါကိုတည်းတေချာမှတ်တာမနေ့ကကူနေဝင်များပေါ့တက်ပြင်ကအဲ့ရတာတရားမတော်ဘူးလားတရားပါတရားသွားရင်တရားကစားသွားပြီတိတိရက်ပုံတပြုံကြီးအစီမသွားဒါခုနကပြောတဲ့တိတိရက်တရားလာနိုင်ရနေရက်ပြရက်ကနေလာပြလာလေးဖြစ်ဟုတ်လားမှန်ပါပါတပြတော့တတိတခုတိုးပြန်ပြီးသွားတာဘူးအဲ့ဒါဘာဖြစ်လဲတဲ့တပြုံကြီးအစီမသွားဆိုတာအစီမသွားတာမဟုတ်ဘူးတဲ့လာရရက်တဲ့နိုင်ရဖြစ်တယ်အစီမသွားတာမဟုတ်ဘူးဘယ်နဲ့လိုက်သွားသူ့သက်စားရည်လွန်များလတ်တော့ရေသုံးပေါ်တယ်မင်းတို့ရဲ့အသက်ဒီစားသွားနာတဲ့မနေ့ကအသက်ကုန်သွားဘူးရှိသေးလားမရှိတော့ဘူးစားသွားဘူးရက်ကမှန်ပြီမှန်ပြီအားကဗျာမိုးလေးအေးအားတာဒီနေ့ရက်ဒီမင်းတို့အသက်ဒီစားသွားကြောင်းဒီနေ့ရက်ဒီနေ့ကကြံပြီးတော့ပြုံးလားမရှိတော့ဘူးစားသွားကြပြီတဲ့သူ့သက်စားရည်လွန်များလတ်တော့ရေသုံးပေါ်တွင်တဲ့တော့ရတော့ပထမအရွယ်စားရတာကုန်တော့ဒီဘယ်ရရှိအားကျုပ်တော်ရဒုတိယရွယ်ရောက်ခဲ့ပေါ့အသက်ကဘယ်ဆိုမှရှိပေါ့ပထမရွယ်ရှိခဲ့လားမရှိတော့ဘူးစားပါပြီလားစားတော့သူ့တဲ့စားလွန်များလတ်တော့ရွယ်သုံးပေါ်အဝနာဖတ်ပြကောင်းတယ်တူစီနိုင်60စီနဲ့တိကြည့်ပေါ့တပြုံကြီးအစီမသွားသူ့တဲ့စားရည်လွန်များလတ်တော့ရွယ်သုံးပေါ်တွင်အမတန်ကိုဖတ်ပြကောင်းအခုလည်းမနေကြတာလို့ဒီနေ့ပဲတစ်ရက်အခုလာဆိုရင်ပဲသာတော့30နဲ့9ဆိုလို့ကျမနစ်ကတစ်နေ့လုံးကုန်သွားပေါ့စားပါဦးလားစားပါမဲ့တဲ့ရှိတစ်နေ့တိုးအောင်လားတိုးလာတော့ဘယ်ရရောက်ပါလို့စားပါစားတော့ပြီတဲ့နားလားအဲဒီပဲဒီကအကြနဲ့စားလာကြဒီကားကြီးနောက်ဆုံးကြရမှာပြည့်နောက်ဆုံးကြရမှာပြည့်ပြီးမှာပါပြီးမှာကျတော့ပြီးကြလို့ဟုတ်ပြီးမှာပဲဟုတ်လားမှန်ပါပါပြီးမှာပဲပြီးလို့တော့လွတ်ပါအောင်လားမလွတ်နိုင်ပါဘူးတဲ့ဒီကလွတ်ပြီနော်ဒီဒါကြောင့်အခုပဲမှတ်မယ်ပြေကြလို့ဥရိယပြပฏิပိဒနာတော်ဆိုတဲ့သဘာဝပြေကြကြီးအခုပြောတဲ့ဒူစီနာကြီး60ကြီးနဲ့ဆိုတဲ့စားကမှကြာပြီတဲ့ကမိနစ်ကနိုင်ရရက်ကလကနှစ်
နော် မှန်ပါရဲ့ဗျာ အတ္တိကားသွားတာဒီဥရဒီရင်ဆိုတဲ့သဘောနဲ့ဒီရက်တံတကကလေးအတွက်မှာကိုပဲရုပ်ကျန်တဲ့ခန္ဓာจิตတွေစက်ကနေနဲ့ပေးပြီးပေါ်လိုက်တာလက္ခဏာလေးပါးပြီးတာဂရီတွေရုပ်ခန္ဓာပြီးတာဂရီ9000ပြည့်ပြည့်စုံနော် မှန်ပါရဲ့ဗျာ မသေးဘူးလား အေးလေရ မမြန်ဘူးလား ညာလာပါ တို့တော့မြန်တယ်ဆိုတဲ့ပြေခြင်းသဘောတရားကြီးအမျက်ကနှိမ့်တဲ့တရားကြီးကိုဘလူရုပ်ခန္ဓာ၅ပါးနားလေ နားလာပါ ဒါရဲ့ဒီခန္ဓာ၅ပါးကြီးဒုက္ခလားဒုက္ခလားဘယ်နဲ့ပြော ဒုက္ခဖြစ်ပါ အေးဒုက္ခတော့ဒုက္ခသိနော် မှန်ပါရဲ့ဗျာ ဒါဣမိလေဒေသခန္ဓာဓမ္မဥရိယဗျာပฏิပိလနာတော့ဒုက္ခဒီငါဤသင်္ဆက်ခန္ဓာခန္ဓာ၅ပါးကိုဆွဲကုန်တော့ဣမိဓမ္မဒီယုံနာတရားဓမ္မတို့ဒီဥရိယဗျာပฏิပိလနာတော့ဥပတိခြင်းဆိုတဲ့ခဏငယ်၃ချက်ဖြင့်အမြဲဆက်ဆိုင်နှိမ့်ဆက်တတ်သောသဘောကြောင့်ဒုက္ခကြီး